Quello,这时候，都不要说驾照，你说，都不要说把他妈现在的驾照了，干嘛？对，他妈，对那完了，都比驾照，有什么不重要？都比驾照，俺叫我领不领？说了，现在叫我领，拽住拽住，这要把驾照嘛，各位您来讲了。你那么大，你那药店不买，你药店嘛，假的。你店嘛，你店店不买，你咱们接不，啊啦。俺这把子不也那样子的，俺们现在弄那把咱们接不，俺接的多比呢，各位八路的俺接的，不人家接的。俺们是叫么的？哎，我讲你好了，俺来干你妈来了，俺面路的嘛牛了，不人家那样子的，俺们来那样子的，你那么了俺。那年你弄老大的，俺工地的，俺记得，俺记得，百年没事情了，就这把是工地的，好过啦，哎，好过啦，你那，你下边嘛多，俺叫俺没啦，没工啊，你都敲没啦啦，俺敲没啦啦，俺叫敲没啦啦，爸妈不行，俺家啦，刚刚的那种就小的，伢的，俺叫你都没啦啦，开都没啦啦。开门来了，啊！叫你开门来没有？来了，你都八路，你都八路到门来没有？小孩呢？俺都门来了，你都到俺都门来没人家了？你开啥的人家？嗨，各位，你俺开到门来了，你叫，俺叫你俺从这干的啦，俺的兄弟就干的啦，哎，你俺这里我八路开哪？咱家开呢，俺给咋回事？六个人路，哎，你那个小多开没啦？那个我俺们六不人路，咋啦？六边没烧完，边没路，你开没啦？俺开不光俺的路，咋啦？估计咱有多少家？没啦，我们前天多少？有两个人的，俺你又开没啦？俺讲奥特曼让俺们开不，咋啦？古嘛奥特曼，俺讲古那些你开哪么啦？那啥的都啥都压多少的，喏。他叫开呢，俺叫你来补，俺开在来补你补，俺喏，哎，俺的路，喏，稍微变慢，因为咱，哎，所以呢，我累的，俺们开不，俺有话的话的，喏，拆电机，俺拆电开呢，本来那几个俺雇人的，今天都那几个人没了，哎，不都俺开不，俺的路，咋了？俺就追了他俩的路，喏，俺爱路跑的，俺们开不的路，稍微变慢速度，喏，我们雇人那把多好，跑那班的，是吧？也就跑那么变了。那谁谁的不过，所以俺南山路家啦，俺新疆嘛不，侬隔离那吧，隔离那吧路来的，侬过路远，路来的我不坐干嘛嘛咯，不坐干，我啥不坐干开的，家啦，老亚了山里哦，山顶东里在亚么老来，我们山顶东里在我亚了嘛，侬，先别么叫那的，隔离路的普陀路么路比较好啦，隔离那吧路来的呀，侬我啊，我弯路来嘛么啦。哎，过着个我们都拉嘛，都那玩不嘛？那讲多，你那别开的，我过年了的话，我老远的，我们没讲多的话，那天都那老远，那都多少都没有吧？我过都养啥个家，好了，那都多少都过不了，都多少养啥个家？过都过远了，喏，都他妈的玩不了，过年这天呢，那天呢，冬天呢，喏，二十三的，哎呀，过远了，喏。我开目的呀，我今天不嘛开那么，稍微变嘛走路。我原来没那地方去咯，我没嘛呀，就出来过呗。那我今天连俺在去的，有啥子？那叫谁啊？讲不啦？你说对吧？连俺在去的，我没去咯，我没去咯，我给，我就出来过呗。我讲没家，有搞不要，
ကျောင်းမထိုင်ညနေပြရလားကျောင်းနဲ့ကျောင်းသုံးကျောင်းပို့တာနော်ကိုမောမနေဘူးလားကိုမောနေရရရွာကျောင်းကြီးကလည်းကိုအပ်တော့နော်အဲရုပ်မောနေကိုဝိုင်းတော့ဟမ်ကိုနောက်ဘက်ကကျောင်းကလည်းကိုအပ်ထားတော့ဝိုင်းလို့ပြနေရတာမို့လားဥလောက်ဘက်ကလေမင်း50ကျော်ကုန်းသွားတယ်ဘယ်တော့ကုန်းသွားတော့ရှိတဲ့ပတ်စံကြီးပေါ့နော်အေးဒါကုသူပေါ်တာကြီးကနော်လုတ်ပြရတာကိုအားကိုလို့အပ်တာဟုတ်လားကိုယုံကြည်လို့အားကိုလို့အပ်တာကိုကလုတ်ပြရတာဒါမို့လို့နော်အခုတို့ပေါ့ဗျာဘွားတန်လေးอ่ะနော်လို့ကြအဲ့ဒါနင့်လည်းစာမကြဘူးနင့်လည်းအားပါနင့်အဲ့ဒါတော်ပြီးနင့်ဆရာရင်ငါပြောင်းကုန်ငါခေါ်လဲလို့ငါအားပါနင့်ဆရာနင့်လည်းမနေနဲ့တော့သွားငါငါတောင်ငါသိခါကြတယ်ငါကြောင်းတို့စာမတက်ပဲပြင်မတက်ဟင်အဲ့ဒါတော့ပြည့်စည်သွားငါသိခါကြနော်နင့်ပြောင်းဖို့အောင်မနင့်လည်းအဲ့ဒါတည်းဟိုကတောင်းတောင်းဖြည့်ပြင်နင့်အဲ့ဒါနင့်ဆရာရင်လည်းပြောင်းကုန်နင့်အဲ့ဒါနင့်အားပါနင့်အားနင့်နဲ့လည်းစာမကြဘူးဟင်အာအဲ့လိုဘုံကြီးငါနေလို့ချော့အမွေးတဲ့ဘုံကြီးမဟုတ်ဘူးမပြောတဲ့လူထွက်သွားတပားမှမရှိရင်နေခဲ့တာပြေငါအားနဲ့ကိုဟမ်သွားလိုက်ရဘာလို့သွားရမလဲငါဒီပေါက်ဒီခါကြဘာလို့သွားမှာလဲတော့အဲတော့တော့ချို့တော့ချိန်သွားမှာကြလားသွားဓမ္မမလင်းနေတော့နော်အောက်ထပ်ဘုအောက်ထပ်ခိုးရင်လည်းဘုဝန်ခိုးမှာပြန်နေတယ်အောက်ထပ်ကတော့အဲ့တရားလာအောင်ပါလို့ဟုတ်လားအဲ့တရားကိုငါဇရလိုပဲနေချင်းတဲ့ဘုံလေးဟာခိုးချင်ခိုးမခိုးချင်နေကွာဟုတ်လားသွားအောက်ထပ်ကပြစ်ထားခဲ့မှာဟုတ်လားဒါကြောင့်ဇာမဖြစ်သေးတာဟုတ်လားဘယ်လိုပဲနေရမှာပြန်တတ်တယ်အောက်တက်ကတော့လာနေရတယ်သူကလည်းအဲ့ဒါကလာနေရလာတယ်နော်ခြေခုနဲ့ပါနဲ့နော်ဒါတော့ပြောအောင်ကြလို့ဆောင်းဆောင်းအေးမပြောပြောင်းဘူးဘယ်တတ်နိုင်မနော်ဘုရားကတော့ပြောရတာကောင်းကောင်းနေဖို့တော့ပြောငေါ့ဩနေရတာပဲလမ်းတာဟမ်အခြေချောင်းလေးရရတာမင်းညာစရိုက်ပြီးကွာလုံးက၃နှစ်ရှိမရိုက်တာလို့နော်အေး၃နှစ်ရှိချော့ပြီးတော့ချတာနော်သူတို့ကမင်းညာကတော့တကယ်တားကိုလိမ့်လိုက်တာဆိုသန်းနော်မာတိကဆိုရိုးစေဆိုသန်းမာဒရမူကံကတော့မရဘူးဗျလာခဲ့ခါလည်းလင်းကား6ချက်လောက်ကိုညမိပိတ်ပြီတော့နော်မိပိတ်ချတာကိုလွတ်ချတာကိုဒီအလန့်ဆောင်ရင်းနဲ့တို့တစ်ချောင်းကန်နေပြီတော့နော်လာမှတ်တန်းရိုက်သားမှညအင်တာနက်ကတင်သားမှစာချစီရတော့တို့တစ်ချောင်းကန်ယူစာချနေပါသေးတော့ဟမ်လူခွင့်ရသမားတွေကမနှိမ့်စရာမင်းလားမနှိမ့်စက်လို့မရဘူးအဲ့လိုရိုက်ပါလေစာတက်တာနော်အဲရိုက်နေရတာတကယ်ချတာလေကြောက်သွားအောင်နပလိမ့်ရိုက်ပလိုက်ညနော်သေမဲ့ဒီလိုနင်တို့နပလူစိုးစင်းပေါင်းနေရတယ်။တေးမဲ့လို့ငါဘာရောများမဲ့ငါသုံးနေစီငါနှစ်စားနဲ့ပတ်တယ်တပတ်မှမရိုက်ခဲ့ဘူးကွာ။ငါစကားနားမထောင်မကြက်ဘူးလို့မင်းညာလက်ရိုက်တယ်စိုးစင်းမရလို့ဆယ်မတ်ရမှာကွာမာတိကအဲနော်ညီတာဆယ်မတ်ရမှာအနက်ဆယ်မတ်ဆို20အောင်ပြီကွာလို့နော်အဲ့ဒါချနေရတာဒီနေ့တတိတတိကြက်ခဲ့လို့နေတရားလို့ဒါအော်ညာအလွတ်ပြန်အနှစ်တိတ်တော့ပြီးသွားနော်မင်းညာကုသလာတိရဲ့ဝိပါကတည်းဝေဒနာတိတ်ကခက်လို့ဖြုတ်ဖြုတ်ရတာခက်တာတော့မှချမှာလွယ်တာလေးတွေပေါ့ကြာသာတော့မပြီးအောင်ကြာတကယ်ရိုက်ရတာမတဲ့နင်းတော့မရိုက်တာဥစဉ်ဖြစ်လို့မရိုက်တာနင်းနဲ့အနေနဲ့ကတက်လို့သွားတက်လို့ဟေလို့ကုမာတော့ရောက်သွားပြီကုမာတော့တက်လို့ကုမာရောသွားကြစို့ဗျာဆိုကုမာရောသရုသားသည်ကုမာရောသရုသားသည်ထေရတမထေဤထေရသာမထေဤထေရသာယောနကမဟာဓမ္မရကိတမထေဤထေရသာယောနကမဟာဓမ္မရကိတမထေဤအာလူဘာဝံအစွမ်းကိုမကြည့်ရတဲ့တန်တော်ဖြည်းဖြည်းလေးလို့ဟောဖြည်းဆိုဟုတ်တော့ဘုံနဲ့မကြည့်ဘူးလားဖြည်းပါရဲ့ဒါတော့လို့ပါလေဒါဒီလိုတော့ပါဇက်ကလူထွက်တာဒါဒီလိုနေရာဆိုရင်ထွက်အောင်ကြိုးစားကြတော့နင့်နေတိုင်းပါနေရနော်ဒါတွေကနေတိုင်းဒီဟုတ်တော့မပါတဲ့နေမပါပါဘူးဗျာနော်
ဒီဟာတွေကကြည့်နေဟုတ်လားယေဝိသေသနာသဘောထိုင်သောပုံမှာဝိသေသနာလူသောပြည့်ရဲ့ကာလမေတ္တာနာမကောဝေဘုဒ္ဓဝါဒီပြိယာဝိသေသနာပါရသေကောသောဆွေအနေတံပံမြေပတန်တော်ကြီးညိုတော်ကုမာတော်သူတို့သာသည်ဘာသဘောထိုင်ဝိသေသနာသဘောထိုက်တဲ့ပုံမှာပုံကိုတဲ့ကြလားယေဝိသေသယာနဲ့တူစွာပြိုင်လဲဝိသေသယာဖြစ်တဲ့ကုမာရောနဲ့အတူပြိုင်ပေးရမှာကြလားယေကတ္တာပဲပေးကွာတဲ့ကြလားယေဝိသေသနာသဘောထိုက်တော့ပုံမှာဝိသေသယာနဲ့တူစွာပြိုင်လဲကတ္တာနဲ့တာတန်ဘံကားဝဲဝိသေသယာဖြစ်တဲ့ကုမာရောနဲ့အပြိုင်ပေးကွာကတ္တာပဲတဲ့ကြလားယေကုမာရောသူတို့သာသည်ပတန်တော်ကြီးညိုသည်ဟုတ်တော်အဖြစ်၍လို့ပြောတာမဟုတ်လားယေကတ္တာနတ္တံပံကာဝေဟုတ်တော်ဟာဒီကရိယာဥဒေသနာပါဌာဆက်လက်ကောင်းကားဆွက်နတ္တံပံပဲလူလည်းမရဘူးလားဟိစတော်ကြီးတွေမြေမျိုးဆက်ထားတာနော်ဟုတ်တော်ဟာကြည်ကြံလည်းမရဘူးလားဟိပါပါပတန်တော်ကြီးညိုသည်ပြေဝါကြီးညိုတဲ့အတွက်ကြောင့်ဟောဟုတ်တော်ဟာကြည်ကတင်းသွားပြဲရလက္ခဏာအိနဲ့လက္ခဏာပြနိုင်တယ်ကြလားဒီနေရာဘာကောင်းတော့ဟိဟိပဲကောင်းတာပေါ့မဟိကောင်းမဟိလည်းရတော့ကြီးညိုသည်ပြေကြောင့်ကြီးညိုတော့ကြောင့်ပေါ့နဲမေကြည့်တဲ့မဟုတ်လားကမဟုတ်လားဟိသွားတော့တော်ရဲ့ဒုံသာတော့ဝိသေသရာပါ။တော်ရဲ့ဒုံသာတော့ဝိသေသနာပဲလေးချွေးဆိုတော့လား။ဒါပေမဲ့ဘယ်နဲ့လဲဖြစ်နိုင်လို့ဟိတ်လက္ခဏာနှမျိုးရတယ်ပြောတာ။အခုဒီနေရာဘာကောင်းတော့ညူဒီဖြစ်ကြအောင်ပါဆိုတော့မွေဆောက်ဘာရတော့ဟိတ်ကောင်းပါ။ဟိတ်ကောင်းပါ။ညူဒီရှိတော့မကောင်းဘူးနဲ့မေတော့ဟုတ်ကဲ့လား။တမ။ဒီနေရာဘာကောင်းလာတယ်လို့ဟိတ်ကောင်းပါပါ။အားရတယ်မနဲ့ငါစကားခေါ်တာတော့ကောင်းမှဖြစ်နေတယ်။တော့အားရတယ်မပြီးပြီနဲ့တော့လားဒီတိုင်းပြောနေရတာဟုတ်လား။နေတိုင်းပြောတဲ့ဘုန်းကြီးနဲ့တွေ့မှသာမတတ်မတတ်ဘူးလို့မှတော့နေတိုင်းပြောတာမဟုတ်လားနေတိုင်းယူပတ်နေရတာကိုဒါကိုတော့ကနားမလဲဘူးနဲ့မေတော့အဲ့မေကြီးတယ်ဒါဘယ်လာရေဟုတ်တော့ဖြစ်ပြီရပြီနော်ရပြီကဲရပြီကဲလို့ပတန်းတော့လို့ကဲလေနာဘောဓာတ်ဘောဓာတ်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 ပြန်နော်ကဲဝတ်စာဘုတ်ကြည့်လိုက်စမ်းမာရောလမလာဟေအဲ့တော့ကုမာရသရိုသားလေးဘာတ္တိထွက်လာလို့စေဟေဒီလိုရယ်သရိုသားလေးစေကြီးညိုတာဘောဟုတ်တယ်မလားဒါကြောင့်တပတိပဲနဲ့တက်မယ်တာနဲ့ပါလေအချက်ခိုင်းစေဘောရီကဘောရီကပဘောဝသရတ္တကိုဝိဓမ္မဝိပါဖြင့်ပဘောတတိယဟောဓမ္မရာကဲကဲဒါဆိုလိုက်ဗျာပတိတတိပတန်မမေတပစီဘာပတန်ပတန်တော့မေပုရိတာတွေပုရိတာတွေကိုင်းပေါ့နော်မေသောပုရိတော်အာကတော်တို့မင်းလာကဲနော်မေသောအာအန္တအန္တပစီမှာမဟုတ်ဘဲနော်ပတန်တော့ပေါ့ပတန်တော့ပတန်နာပေါ့မေသောအာပါနဲ့ပုရိတော်ပုရိတာလို့ဆိုပြန်ဆိုပတိတတိအဲ့ဒါကဟောလာရေမကြီးပတန်ပတန်နဲ့ပတန်ပတန်တော့နိမကြီးအန္တပစီမှာမဟုတ်ဘူးပတန်တော့ပတန်နာပေါ့တွေ့လားကဲပတန်နာလို့ဖြစ်သွားတော့နာငယ်တိတော့အော်ပြီးခွင့်ချိကမတော်ဘူးလားမကြီးရဲ့ပါလေအဲ့ဒါမှအေးဟုတ်တော်ပါဖြစ်၍ဟုတ်တော်ပါဖြစ်၍ခေဟံငါသည်အာသီခေခေဝါယနေ့ပင်လည်းယေခေဝါယနေ့ပင်လည်းပပစိတ်တာမိပပစိတ်တာမိဒါဟံပြုတော့အံခဲ့၍ရေနဲ့ဘဝပြန်ခဲ့၍ဘဝပြန်ခဲ့၍ရင်ညောရင်ညောမြတ်အားမြတ်အားတော်စေသည်တော်စေသည်သာတော်တည်းသာတော်စေသည်ဘယ်ဘယ်သို့ဘယ်ဘယ်သို့တော်စေသည်သာတော်စေသည်သာတော်တည်းသာတော်တည်းသာဘုရားရှင်မင်းကြီးဘုရားရှင်မင်းကြီးအဟံကျွန်တော်မျိုးသည်အဟံကျွန်တော်မျိုးသည်ဘုရားစိတ်သာမဟာသဗ္ဗစိတ်တာမိဟံသဗ္ဗစိတ်တာမိဟံကျွန်တော်မျိုးသည်ဟံကျွန်တော်မျိုးသည်သဗ္ဗစိတ်တာမိသဗ္ဗစိတ်တာမိဟံပြုပါဟံဟံပြုပါဟံရောက်လာ၏သို့ဣတိဤသို့ဣတိသို့သစ္စာအာရောစီသည်အာရောစီ
ပကာရံမေကပကာရံအချိန်များစွာအချိန်များစွာမေကပကာရံအချိန်များစွာမေကပကာရံအချိန်များစွာဟုတ်ပါလားယဘုသောကရင်ပါတော့กว่าစွာပဲပါတော့ကြလားစွာတော့ပဲရှေ့ဘယ်လိုပြီးခဲ့ဘယ်နာလေးပါဟမ်မလာမနေမလို့မပြပါပဲရှားကြတယ်ဟုတ်ပါတယ်กว่าကြလားငါကရိယာဝိသေသနာပေးထားတာကြလားဘာပေးထားတော့ရှားပြီးအချိန်များစွာတောင်းမှန်ပဲကြလားဟေးเนาะဒါကရိယာဝိသေသနာပုတ်ပဲမှတ်တာเนาะဒါဘာပုတ်တယ်တော့ရှားပြီးအေးကရိယာဝိသေသနာပုတ်ပါဒါเนาะပြရဝဒေနာပေးတာ။ဇမတ်နော်။အကျိများစွာအနေကပကရံအကျိများစွာလို့မှတ်တာတော့နော်။ဒီကရိယာဝိသေသနာဘု။ကရိယာဝိသေသနာဘုဆိုတာကရို့လို့ပါတော့။နှပုံးလေဒုတိယဧကောလို့မှတ်တယ်။ဒီဇမတ်နော်။နှပုံးလေပါတယ်တို့။ဒုတိယဧကောပဲရှိတယ်လို့မှတ်တာပေါ့လား။နော်။အဲ့ဒါမှတ်တာလား။ဟမ်ဒါမှဘာလာဝဒါရတံပန္နတံပန်ဘာလာဝဒါရတံပန္နစိန္ဒာတိတုနှပုံတကံဒုတိယကဝဇဏန္တံယန္တံတက္ကတိတိရိတံလို့မှတ်ထားပါဘောနော်အလာဝတာရတံပန္ဒစိန္ဒာတိတုနှပုံတကံဒုတိယကဝဇဏန္တံယန္တံတက္ကတိတိရိတံကာရနောဘာလာဝတာရတံပန္ဒစိန္ဒာတိတုဘာလာဝတာရကျံတံပန္ဒစိန္ဒာအစယူတော်ကျံတို့နာတိရိတံမှာသွားစတက္ကတိတက္ကတိဣတိရိတံယန္တံတက္ကတိတိယံကျံဝိဒေသနာတိနှပုံတကနှပုံလည်းရှိဒုတိယကဝဇဏန္တံဒုတိယဧကောဝိပအဆုံးရှိအလောဝဒါရတံပန္နာစိန္ဒာတိတုနှပုံတကဒုတိယကဝဇဏန္တံယန္တံတက္ကတိတိရိတံနှပုံတကယံကျင်ဝိဒေသနာတိနှပုံတကနှပုံလည်းရှိဒုတိယကဝဇဏန္တံဒုတိယဧကောဝိပအဆုံးရှိတံတို့ကရိယာဝိဒေသနာကိုတက္ကတိဒီရိဒံတက္ကတိဣတိဣရိဒံကြားလားဟဲ့တက္ကတိဣတိဝေပြတော့တက္ကတိတိပေါ့ကွာကြားလားဟဲ့တက္ကတိတိထိုနှပုံးလေဒုတိယဧကောဝိပဟုသောဖြစ်ခြင်းရှိဟူ၍ဣရိဒံဆိုရဤထိုနှပုံးလေဒုတိယဧကောဝိပဟုသောဖြစ်ခြင်းရှိဟူ၍ထိုနှပုံးလေဒုတိယဧကောဝိပဟုသောဖြစ်ခြင်းရှိဟူ၍ဣရိဒံဇဝိဒါဗေဒစိန္ဒာ306ကာတာနော်ဘာလာဝဒရတံပန္နာစိန္ဒာတိတုနှပုံတကံဒုတိယကဝဇဏန္တံယန္တံတက္ကတိဣရိဒံဘာလာဝဒါတို့တံပန္နာစိန္ဒာတို့မာတဲ့နှပုံလိန်กว่าဒုတိယဧကောဝိပါဆုံးတယ်တဲ့မက္ကလာရေဒီအဲ့လိုပဲမှတ်ကြဗေဒစိန္ဒာ306နော်ကြိုးစားကြလိုပဲလုပ်ကြရတယ်ဒါဆိုတာကတော့ဟေးကိုတော်ဝန်ကြည်အောင်ပြောတာမျိုးကွာကြားလားဟေးမက္ကလာအဲဒါမှတာအနေကပကရံဒီကရိယာဝိသေသနာပဲကြားလားဟဲ့အဲဒါမှတာဒုတိယဧကောအံဝိပတ်ပဲကြားလားဟဲ့နှပုံးလိမ့်မယ်ဒီလိုဆိုနော်အနေကပကရံများဒီလိုဂိုင်းပြေးခိုင်းရင်အဲဒါနှပုံးလိမ့်ဒုတိယဧကောတစ်လုံးနဲ့အနေကပကရံမပြီးရောမို့လားဒီလိုပြေးလိုက်ရမှာနော်ဘုံတစ်ယောက်မနေကပကရောတစ်ယောက်မလို့လဲမေ့ကြည့်လိုက်ရှင်းလဲရှင်းမလားဒီတော်မို့လို့ဒီအဲဒါမှတ်ခဲ့တော့အနေကဘုပကရဘုဘုတွဲတော့ရတာပေါ့ကြားလားဟဲ့နော်အနေကနဲ့ပကရတွဲရနာအနေကနဲ့နဘုံနဲ့ဒီကဘုရားဘာမကများတော့ပကာရကောင်းပါဘောနော်ပကာရလည်းသူကြည့်တဲ့တဲ့ကပုံလိမ်နော်ဒီအနေကကဟိုဘုဘုံများတယ်ကြလားသုံးလိမ်ရှိတယ်ကြလားဒီပကာရပုံလိမ်ဆိုတော့အဲနော်နာဧကောအနေကသဗ္ဗနံပြတ်သွားတယ်လေဥရိတာလို့လေသဗ္ဗနံမပြတ်ဘူးဆိုရင်တော့နာဧကောအနေကေလို့ချမှာပေါ့နော်ဘောပါမလားဟိအဲ့လိုသွားမှာတဘာမကများအပြတဘာမကတာလည်းအပြားလည်းဘာမကပြရမလားဟေးအေးအဲ့လိုပေါ့ဒါမို့ကြတော့ကဲဟိုလှုပ်ဖို့ကခက်မသွားဘူးလားသူ့ရဲ့ဟိုဝက်ကြပုံလိန်တွေပဲလေဟုတ်လားဟေးပြီးတဲ့အခါမှာဘာဖြစ်သွားတာတို့နှပုံးလိန်ပြီးမှနှပုံးလိန်လှုပ်သွားတာဟုတ်ရဲ့လားခရိယဝိသေသနာကျမ်းလို့နော်
ေထုံးစံအရောပကာရပုံလေးမယ်ကြလာရေဟေးနော်အေနာဧကုတ်ဆိုဧကုတ်ပေါ့ဗျာနာဧကောအနေကောပေါ့ကြလာရေအနေကောညာတော်ပြကြလာညာတော်ပြဝါကြိတ်များစွာပုတ်ကြံရတာကအတော်ခက်သွားတယ်ဘောလားဒီပုတ်လေးကနော်တဘာမကများတော့အပြားပဲကြားလားကြီးများတာလည်းအပြားအပြားလည်းများတယ်အဲ့တော့အကျိန်များစွာပေါ်တာပဲကြားလားအဲ့ဒါကာမန်ရဲပေါ့နော်ဧကုန်းနဲ့ဆိုရင်အနေကောစာတော့ပကာရောစာဒီအနေကပကာရောဟောနော်အေးဒါအနေကပကာရဟိုသူ့ရဲ့ဒရဏီနေရတော့ပုံလေးနေနော်ဒီတို့တို့ကရိယာဝိသေသနာလောက်လိုက်လို့ဘာဖြစ်သွားတာတို့ဒီနပုံလေးဖြစ်သွားတာပဲကြားလားကြီးအေးသဘောပေါက်မှာနော်အဲ့တိုင်းပြောရမှာဒါကပြောရမယ်သဘောကနော်ဦးဇင်းတို့သဘောပေါက်ပြောပါအဲ့ဒါမှတ်လားဘာသာတရားတို့ကြီးရတော့မယ်ဘုဘောဘီသမတ်တန်ပေးတယ်ကြလားနားတော်သားတွေဖတ်လာမယ်တို့ကြီးကနော်အနေကပကရံတဲ့ဒီမေတဘာမကများတော့အပြားရှိအောင်ကြလားဟိတဘာမကများသောအပြားရှိအောင်ဆိုဘာသာပေါက်နေလို့ဟုတ်ပြီ။အေးနော်။ဝါမျိုးမျိုးအဖုံဖုံဟိုကြောက်သေးတနာပါကြလာရေ။နော်ဒီပုဒ်တရား။ကဲထားပါတော့ဟုတ်လား။အေးဒီပုဒ်တရားကိုလဲခုနမဆုံးဖြတ်နိုင်ပဲဖြစ်တယ်ကျိုးရတယ်ရနော်။အေး။သဘောပေါက်တာကတော့အနေကပကာရဒီပုံလေးပဲဟုတ်လားရေ။အေးဒါမှမဲ့ကြောက်သေးတနာလှုပ်ထားလို့ဘာလဲဖြစ်နေရတော့။ဟုတ်ပါဘူး။ငပုံးလိမ့်တာပြောတော့ကြလာရေ။အေးအဲ့ဒါမှတ်တာ။ကဲထားတော့ကဲဆိုရာစိတ်တော်ပါပြီရာစိတ်တော်ပါပြီတောင်းပန်၍ပင်လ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 ီရာပြီဆိုဗျာတန်တို့တို့သားကိုတန်တို့တို့သားကိုဤဝတ်တည်တော်ဤဝတ်တည်တော်နှစ်စေခြင်းငါနှစ်စေခြင်းငါအသက်ကွန်တော်အသက်ကွန်တော်မတတ်နိုင်သည်မတတ်နိုင်သည်ဘုရားတော်ဖြစ်၍မတတ်နိုင်သောဘုရားကိုယ်တော်မတတ်နိုင်သောသာမင်းသည်သာမင်းသည်ဆင်းနတော်ဘုဒ္ဓဝါဘုဒ္ဓဝါဒီဥဒ္ဓထည့်လိုက်ကလားဘုဒ္ဓဝါဖြစ်၍ဘုဒ္ဓဝါဖြစ်၍လို့ရလို့ရလို့ရသာဘုဒ္ဓသာဘုဒ္ဓကိုဘုဒ္ဓကွန်တာကသတ္တရာဘိယောပြည့်စီအာရာပြည့်စီဘာတတော်ဟိသကတာဟုတ်ပြီပြောတဏှာတိဩပိစီအန္တပိစီရှင်းမလားဟေးအေးအဲ့ဒါပါပဲမှတ်တာသက်ကိုဆိုဩပါနေလေအဲ့ဒီဩဒီဘာပိစီတော့တဏှာတိဩပိစီခေါ်တယ်ကြားလားဟေးကဲဝိသဗုဒ္ဓကြီးဟေးရာသာရာသာကြီးဘာတတိရှိတော့ဟေးစွမ်းနိုင်လို့ဘာနာပြုတ်တာပါတဏှာတိပိစီဘယ်နဲ့တဲ့အန္တပြောတာမရှိပါဘူးပြကြလာရေအန္တသရာအန္တသရာကန္တာသာဟုဉာဏ်တော်မေယျဤတော်တော်ဒီပရတောဝရာတိမကလာရေနော်ဒကတတ်ဒိမိဩပိစယောဟုတ်လားဟိကတွေ့ပေါ့လာမယ်တက္ကဋ္ဌမလုံးနဲ့ဘာရတော်ဟိတက္ကဋ္ဌလို့ပြောဟုတ်လားဟိတက္ကဋ္ဌကနှကိုင်းသွားဒီကိုင်းလည်းရှိတာပါပဲကြားလားဟိတက္ကုနာတိသွားနိုင်စွာလေတက္ကုနာတိဟောတက္ကောတိလေအခုဒီမှာဘာကိုင်းနဲ့ပြတော်ဟိတဏှာဒီကိုင်းတော့သဘောပေါက်လားဟိဒီဒါကြောင့်တက္ကဋ္ဌကပြောလာတာနော်ဒီတက္ကဋ္ဌကဲဆိုဟိဆိုဟိတကောတေတကောတေဒါကိန္ဒရာဒီကိုင်းနော်ပြတ်စုတကောတေတကောတေရာသာစုနားနဲ့တွေ့နားနာတကောတေအာတကောတေဟောရသွားပြီနော်အဲဆိုအတော့ကအတော့ကရာမဂမနိယမကံအတော့ကသောကဟူသောမိရှိသောအယံသောအာသောကဟူသောမိရှိသောအယံသောအာသောကဟူသောမိရှိသောအယံသောအာသောကဟူသောမိရှိသောအယံသောသွားရာဖြစ်သောခကြီးကိုသွားရာဖြစ်သော
တလုံးအောင်လေအာသောကာရမဏိယောဘုသေသာကိုအာသောကာရမောဘုမဏိယောဘုအာသောကာဘုအာရမောဘုကဲလို့ဟေအာသောကအာရမအာသောကမိတာလဲအရန်အရန်ကလဲအာသောကမိတာဘာဖြစ်တော့ဟေရရရတွေ့ဟေဘုန်းလေနောက်တော့ကောင်ဟိကမဏိယအနတ္တဘာဘောရောသွားရာဗျာဟဲ့လားဟိကဲရာတော့ကဲဘာသာပေါက်တော့ဟိဓမ္မတိလို့ပါဟိဘုဒ္ဓံဣဇာပိစီဟောပြီအနတ္တရှာဖန်ဘောရောသွားရာဘာကောင်နာခိခိဘာတတ္တိတော့ဟိဘောရောလန်းမြတ်သွားရရဲ့ကကြလာရင်ဒီဒါကြောင့်အနိယပစီဘယ်နဲ့တက်မယ်ဟေအဓိကရဏနဲ့မှာတက်လည်းမယ်ရှင်းရောပေါ့နော်မကလာရဲ့ဝိဇ္ဇဘုတ်ကြီးမကဘာလဲနော်ဟေမကကဘုံနေမှာမကောပန်တော့ပထောအတ္တအင်ဇတံဝတုမန္တရာတို့နဲ့မိကြီးတဲ့မိတယ်မှာဟုတ်လားဟေအဲ့တော့ကြရပြီကြလုံးမယ်သွားရဟုတ်လားဟေကြလုံးသန်းလုံးသန်းလုံးသန်းวิสัจจิอิทานิกัมมณียောมะโกมะโกปัญญุปะหะจิโววิสัจจิอิทานิกัมมณียောมะโกเอถูกละหิดากะบรุลุลุซ้านๆเจเจจาเนาะอุซึนโลติดากะဘဝကံမေသူတပ္ပဏိယတပ္ပဏိယဘယ်နဲ့တက်တာတို့ဘောကံမေသူအခုဘယ်မှာတက်နေရအရိယတပ္ပဏိယဆန်းကြေတာပြောတာနော်အဲ့ဒါမှတ်ထားဖို့နော်တပ္ပဏိယဟူသောဒုတိယကရဏဘောကံမေသူဘာကနဲ့တက်လိုက်ဘောဟောလိုက်မကလာဟေကဲခေစတိဣထာတိကမဏိယောရှင်းမလားဟေမကပုံလေးမို့လို့လေဒါပဲကိစီရတေမရောလားဟိဣထာတိကမဏီယောဝတ်ကြတဲ့မှာကတုဟောကတုတန်နဲ့လည်းရကမ္မတန်နဲ့လည်းရပါဗျာဆိုသံကတာဝိသီသတိရူပသာဝေဘာဝေသေသောလည်းပြေသဘောရှိမတိတုဝဆာဟုတ်ကလားဟိအေးနော်ကတာဝင်ပြီတတိရူပကံဝင်ကဝဲထင်းစွာမျက်တိသဘောရှိမတ်တိထွက်ချာတဲ့အကံကတုတတိအာကောင်းရင်ဘာနဲ့ဆိုတော့ဟေတတိယအာကောင်းရင်တတိယအာကောင်းရင်ဘာနဲ့ဆိုတော့ဟေတတိယကတားနဲ့ဆိုပါလေရလားဟေရတ္တိယအာကောင်းရင်အေးအခုကဲလမ်းအကဲဘာတတိကောင်းလို့ဟေအဲမေကြီးလမ်းကြီးနင်းမကြီးနင်းမကြီးနင်းဖင်ကြီးချတယ်လမ်းကြီးကလမ်းနင်းဖင်ချနိုင်လမ်းကြီးကလမ်းကနင်းဖင်ကြီးမချဘူးလေအသားလေးနေတာမေကြီးရဲ့အကတုယုံမှာဖြစ်နေမေကြီးတတ်မေကြီးကတုယုံအကောင်းကြီးတယ်ဟုတ်လားဟေအဲကြောင့်ဒီဟာကျတော့ဘာအကောင်းလို့အေးရတ္တိယုံအကောင်းတော့ဘာကြလားဟေအကြောင်းကတာဝင်ပြီးတတ္တိရူပကောင်းကောင်းလို့ခြင်းစွာပြတ်ပြီးသဘောရှိမတ်တိကြီးကဒါကြောင့်ဒီလိုပုံစံတွေကိုဝတ်ကြတဲ့ဗာယုံနဲ့ခင်းနေတာတို့ဗာမျိုးနဲ့ခင်းရတယ်ဆိုလိုက်ဂေစီယတိဣဋ္ဌာတိကမဏိယောဣဋ္ဌာတိကမဏိယောဘာလဲမကောကောက်လို့ကြားလိုက်ဘုဆရောဘုရားကြီးကတော့တပ်ပါနဲ့ဂန္ဓဘောဣဋ္ဌာမဂ္ဂေတိကမဏိယောဘာနဲ့လို့သွားတပ်ပါနဲ့လို့အေးတကံနဲ့တွေ့တယ်မလားကဲကဲဗျာဟုတ်တယ်ဘာဘူးကောင်းတာတို့အေးအမတ်ဒါရလားเออมัดดาเนาะบาเนสุสุมันเนาะมันมุล่ะเอปูก้องน่ะบาก้องน่ะโตกัญโยก็ก้องเลยสุดาตบบ่บล่ะเอเนาะตัตติโยอาก้องในเนี่ยดิมาตะดาเนสุว่าดิญาติโยอาก้องในเนี่ยดิมาเอถ้าจังมูสรพระยี่บาเนสุตัววันตับบาเนเนาะกันตับอิฏฐาเมเกติกัมมณียอโอ้ရှင်เนาะโยโรก็รอยาได้อาจารย์เนี่ยสุกิสิยะติสุล่ะกิสิยะติရလာဟေပြီးရောကဲအာသောက
အရန်တို့သွားရသွားလဲခကြီးခကြီးကလည်းသွားရဘာဖြစ်တော့လူပြန်ပြီတွေ့ကံမန္တရတယ်လို့အာသောဓမ္မဓမ္မနိယောသာ